တ်များအားလုံးမင်္ဂလာပါရှင်။ကျမတို့ရဲ့ Generation Z သတင်း Channel လေးမှပြန်လည်ကြိုဆိုလိုက်ပါတယ်။သတင်းတင်ဆက်မှုလေးမစတင်ခင်မှာကျမတို့ရဲ့ Channel လေးကို Like and Subscribe လုပ်ထားကြဖို့မမေ့ပါနဲ့ဦးနော်။အခုတခါတင်ဆက်ပေးခြင်းတဲ့သတင်းကတော့မယန်ကုန်းမြို့နယ်တရက်ကွက်တွင်လာဝကဝန်ထမ်းအမျိုးသမီးနဲ့စစ်တပ်အရာရှိဗိုလ်မှူးဟောင်းခင်မုန်းတို့ပြစ်ဒဏ်ခံရကြောင်းနဲ့စစ်ကြောရေးကကောင်းကြီးနဲ့ UG အသွင်ဆရာဖဘကနှစ်ကောင်ရဲ့ခွင်းဆက်ဖြစ်စဉ်ကြောင့်စစ်ကောင်စီဌာနဆိုင်ရာရုံးများနဲ့လာဝကရုံးများကိုစေအပြစ်မှတ်ဖြစ်လာပြီးမို့ပြေးသိမ့်ပြီဖြစ်ကြောင်းကိုရဲဘော်ချင်းနဲ့မပန့်ဆဲလူတို့ရဲ့ပြောဆိုမှုများကိုတင်ဆက်ပေးပါမယ်။ပထမအဆုံးသတင်းအနေဖြင့်ရန်ကုန်တိုင်းမယန်ကုန်းမြို့နယ်တရက်ကွက်တွင်စစ်အရာရှိဘုံမူဟောင်းကျော်မင်းတန်းနှင့်မိမဖြစ်သူစောမုံမြတ်တို့ပြစ်ခတ်ခံရပြီးတေဆုံးသွားကြောင်းဒေသခံပြည်သူများကရန်ကုန်ခေတ်သတင်းဌာနထံကိုပြောဆိုပါရယ်။ဇန်နဝါရီလ25ရက်နေ့နနက်8နာရီ30မိနစ်ဝန်းကျင်အချိန်၌မယန်းကုန်းတရက်ကွက်နှစ်လန်းသွယ်ထိပ်တွင်စစ်အရာရှိဗိုလ်မှူးဟောင်းကျော်မင်းတန်းနှင့်ဇနီးစောမုံမြတ်တို့ပြစ်ခတ်ခံရပြီးပွဲချင်းပြီးတေဆုံးခြင်းဖြစ်ကြောင်းဗိုလ်မှူးဟောင်းကျော်မင်းတန်းသည်2018ခုနှစ်တွင်စစ်တပ်မှအငြင်းစားယူထားသူဖြစ်ပြီး Lucky Valley Skin Company ကိုတည်ထောင်သားသူဖြစ်ကြောင်းစစ်တပ်အတွက်သတင်းများစုံစမ်းခြင်းနှင့်တော်လှန်ရေးဘော်များကိုဖမ်းဆီးရာတွင်ပါဝင်ခဲ့သူဖြစ်ကြောင်းသိရှိရပါသည်ဖို့မှုလင်မရလို့ပြောတဲ့နှစ်လန်းထိတ်မှာအပြစ်ခံရတာအခုမယန်းကုန်းတရက်ကွက်ဘရင်အောင်ချမ်းကိုပိတ်ထားတယ်။အဲ့ဒီနားမှာနေတဲ့အမျိုးတွေကိုဖုံးလန်းဆက်တော့အခြေအနေဆိုးရယ်ပြောတယ်။ရက်ကွက်ထဲကအကုန်ဘသူမှမထွက်ခိုင်းဘူးအကုန်ပိတ်ဆို့ထားတယ်။တိခတ်သူတွေကရက်ကွက်ထဲမှာပဲရှိရယ်ဆိုပြီးစစ်တပ်ကပြေးမထွက်တာဟုဒေသခံပြည်သူတို့ကပြောပါရယ်။ထို့အပြင်စစ်တပ်ကပြစ်ခတ်ခံရသည့်နေရာပတ်ဝန်းကျင်တွင် CCTV ကင်မရာများတပ်ဆင်ထားခြင်းရှိမရှိကိုလိုက်လံစစ်ဆေးနေပြီးCCTV မှတ်တမ်းရှိရင်စစ်တပ်ကိုချက်ချင်းပေးရန်ရက်ကွက်အုပ်ချုပ်ရေးအဖွဲ့များကိုတောင်းခံနေကြောင်းသိရှိရပါတယ်။စစ်တပ်ထောက်ခံသောသတင်းဌာနများနှင့်လော်ဘီများကမူပြစ်ခတ်မှုကြောင့်တေဆုံးသွားသောကိုကျော်မင်းတန်းကိုအရသာပြည်သူဟုဖော်ပြထားပြီးစစ်တပ်အရာရှိဟောင်းဖြစ်သည့်ဆိုသောအချက်စစ်တပ်၏အမာခံသတင်းပေးအဖြစ်တော်လှန်ရေးဘော်များကိုဖမ်းဆီးရာတွင်ဥဆောင်ပါဝင်သည့်ဆိုသောအချက်များကိုကြွေးဝှက်ထားကြပါတယ်။ဒီသတင်းနှင့်ပတ်သက်ပြီးတော်လှန်ရေးဗထော်သားကြီးမှလည်းစစ်ခွေးရဲခွေးတွေသွေးပြက်ရတော့မယ်အလှဲ့ပါပဲစစ်ကြောရေးကကောင်ကြီးနဲ့ UG အသွင်ဆရာဖဘက်ကနှစ်ကောင်ကိုမိလိုက်ချင်းဟာကိုဘက်ကခွင်းဆက်တွေနဲ့ပါဝင်သူတွေကိုတောက်လျှောက်ဖော်ထုတ်သိနိုင်လိုက်လို့နောက်ဆိုငုံနေတဲ့မတိမတာပူပေါင်းပါဝင်ပတ်သက်ပေးနေသူတွေစစ်ခွေးထောက်တိုင်မှန်သမျှဒလန်တွေကိုအခုလိုရှင်းလင်းသုံးသင်နိုင်ကြပါလိမ့်မယ်ဆိုတာဒါကိုသိရတဲ့စက်မယူရရင်ခံကြဖို့လေမသားရေဟုပြောရုံမှာအပအချားမရှိလို့တည်ရင်ရကြပြေးကြဖို့လေငတေရေရေလို့နှုတ်ဆက်လိုက်ပါတယ်ဆိုပြီးပြောဆိုထားတာပဲဖြစ်ပါတယ်ထို့နောက်ကိုရဲဘော်ချင်းမှလည်းဒီအချိန်မှာအပြေးတင်ဆုံးကလာဝကဝန်ထမ်းတွေဖြစ်ကြောင်းတော်လိုင်းအင်အားစုတွေကပြက်ပြက်သားသားပြောထားပြီးသားဆေးရနာရှင်တပ်ဆိုးရှေဖို့လှုပ်ပေးနေတဲ့ဘသူ့ကိုမဆိုးစင်ရေးအရာအေးယူသွားမယ်ရွေးကောက်ပွဲကိုအထီးကနေရာကုညီလှုပ်ဆောင်ပေးနေတဲ့လာဝကတွေစင်ရေးပြတ်မှတ်ဖြစ်လာမှာပဲလေအခုလဲမယန်းကုန်းတရက်ကွက်လာဝကဝန်ထမ်းအမျိုးသမီးနဲ့စင်အရာရှိဟောင်းခင်မုန်းတို့ပြစ်ခတ်ခံရလို့သိပါရယ်။သိမကြခင်ရပိုင်းမှာကြည့်ရင်တနိုင်ငံလုံးမှာလာဝကယုံတွေဝင်စည်းခံရမိရှုဖြက်စည်းခံရမှုမနည်းဘူးလို့ပြောရမှာဖြစ်တယ်။အရင်အပတ်တွေကပြောသလိုပဲဘသူမဲစင်းကောက်ရဲလဲကောက်ရဲရင်ကောက်ကိုဖြစ်ရင်ကိုခံရမှာပဲ။စစ်ကောင်စီကအောက်ခြေကလူတွေကိုခြာသွေးပြီးအတုံးချနေတာကိုမမြင်နိုင်ရင်ကိုရွေးချယ်မှုနဲ့ကိုပါပဲလေ။နောက်ထပ်ပြေးတင်တာကဤအဝဒေသတွေမှာရှိတဲ့ရဲနဲ့စစ်သားတွေပြေးတင်ပါပြီ။သိမကြခင်လက်နက်အပြည့်နဲ့လေ့ကျင့်သားပြည့်နေတဲ့အဖွဲ့တွေတင်တန်းစင်အသင့်ဖြစ်နေတာအင်အားထောင်ချီမကရှိတယ်။တည်ချင်ရင်မပြေးကြနဲ့ပေါ့လေ။ပြေးတဲ့လက်နက်ချတဲ့နောက်အုပ်စုကပြူရပါပဲလေ။တော်လိုင်းအင်အားစုတွေဒီအပိုင်းစခန်းတွေအပြင်ပြူရတွေဝင်စီးတာမနေဘူး။ဒီရက်ထဲမှာစကိုင်းတိုင်းထဲမှာပြူစခန်းတွေကိုပြစ်မှတ်ထားတိုက်ခိုက်နေတာမနေဘူး။ပြူအားသာနေတဲ့ကံမလူခရိုင်နဲ့ပြူတွေအတော်ထိနာနေတယ်။ဒီအထဲကြားမိတဲ့တဲ့အရာစကိုင်းတိုင်းဒေသတစ်ခုထဲမှာပြူစခန်းကိုဝင်စီတာပြူဆဲချီအရှင်မိတဲ့အပြင်လက်နက်ကိုဆဲနဲ့ချီတင်ဆဲရမိပါတယ်စစ်ဟာပုံစံပြောင်းလဲလိုက်ပြီးဗျူဟာပြောင်းတာသတိထားမိရွာတွေကိုအင်အားကောင်းသတ်ကောင်းအောင်တိဆောက်ပြီးမျိုးတွေကိုပတ်ဝိုင်းမှာဖြစ်တယ်ဒီအတွက်စကိုင်းမကွေးထဲကပြူစခန်းတွေပြင်းမှတ်ဖြစ်လာပြီးဤအိုနယ်ဆက်ဒေသတွေမှာတော့ဆဲအုပ်ချုပ်ရေးရန်နေရာတွေကိုဖြိုးချတော့မှာဖြစ်လို့နန်းတွေရဲစစ်သားတွေမသေးချင်ရင်ပြေးသေးချင်မပြေးကြနဲ့ပေါ့လေထို့နောက်မပန်ဆဲလို့မှလည်းအခုလိုပြောဆိုထားပါတယ်အာနာသိန်းနာအာနာမရပဲအောက်ကကောင်3000လောက်မဆီငုံသွားရတာပဲအဖတ်တင်သေးတယ်အစထဲကအာနာမသိမ့်ပဲခေါမအောင်မွေ3ပင်ခွဲကျစမီးချစ်ပေးနေတာကမှဟန်သေးတတရရဖြစ်တာပေါ့လေဆိုပြီးအုံနောက်မရှိတဲ့လက်ထားတစ်တိုက်ကိုပြောဆိုလိုက်တာပဲဖြစ်ပါတယ်
ဟုတ်ကဲ့ပါရှင်အခုလိုဆုံးထိနောက်ဆင်ပေးတဲ့သတင်းပရိသတ်များကိုအထူးကျေးဇူးတင်ရှိပါတယ်။နောက်ထပ်ပြည်ရင်းပြည်ပသတင်းတော်လိုင်းရေးဘတော်သားများရဲ့သတင်းများနဲ့အတူပြန်လာခဲ့ပါမယ်။အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေ့ကြပါစေရှင်။